เราเนี่ยเอลีนเนี่ยแหละเนาะพี่ดูสิพี่ดูเล่นบอกว่าโอ้โหพูดแต่คันแล้วแต่ก็นายน่ะเนาะฉันเอาไม่รู้เอาไอ้กันเนี่ยมันเดียวแต่เอาดอนละมั้งไอ้ตัวนี้บอกประเดี๋ยวเราเนี่ยแต่ก็ตะคาเด้อปูไหนน่ะล่ะสไลด์ကိုနိုင်တော့ဗောအဲ့ဒီတော့ကဆိုရင်တမုံကအာတကယ်အမြင့်ဆုံးအဝဆုံးအချိန်ပေါ့နော်ကလေး6လဆိုတော့နှိုးတိုက်တဲ့ချိန်ဆိုတော့ငကိုရဲတမုံကလည်းအမိခင်နှိုးနေတဲ့သူအထဲမှာပါအတကုံစားတဲ့အချိန်ပေါ့နော်တမုံကမရိုက်ချင်သေးဘူးလို့ပြောဒါပေမဲ့ဟိုဇလန်းအရာပေါ့နော်ဟိုအတော်လည်းဖြစ်တယ်ပြီးတော့ဟိုဇက်ကောင်ကိုထိခိုက်မဲ့ပုံစံမဟုတ်ဘူးပေါ့နော်အာအဲ့လိုမျိုးဆိုတော့ရိုက်လို့ရတယ်ဆိုပြီးတော့ရိုက်တာပေါ့နော်အာအဲ့တော့ तू ကပိန်ပိန်လေးလေးအာရိုးရယ်ပဲရှိရတကယ်တမ်းပြောရရင်အဲ့တော့ဟိုအေးဆေးပေါ့ तू ကအဲ့အဲ့အချိန်ပေါ့နော်55လို့ပြောတာအဲ့တော့ဘာအိပ်ပဲလဲရှင်55လို့ပြောတယ်လေကိုတို့ကကိုရဲလေးနဲ့ဇက်လိုက်နဲ့အဲ့မှာ तू ဖြေတယ်အာမတတ်မလို့မေးကြည့်ပါလေကိုရဲလေးချက်သွားချက်သွားအာဇက်ကားကြည့်လိုက်ပါငါ35ဖြစ်နေတယ်ငါလည်း50ရွာနေတယ်လို့ပြောတာဟုတ်တယ်ဇလိုက်ရလေရုပ်တည်နဲ့အာဟိုဇက်ညှိုးနဲ့ပလော့မဟုတ်တဲ့ဟာတွေလည်းဟိုသူကလုတ်တတ်တယ်အဲ့တော့ကိုလည်းအမိလိုက်ရတာပေါ့နော်အမိလိုက်ရတယ်ကိုရဲလေးလည်းအဲ့လိုပဲဟာသညံရွှင်နေကိုကျန်ကတော့ပြောမနေနဲ့တော့အဲ့တော့ဆိုအာသူတို့3ယောက်ကြားမှာတမုံကတော့တော်တော်တော့လေဟိုဇက်ကောင်ပြပြင်ဖို့အရေးဟိုဇက်ကောင်မှာကြတော့ကြီးလို့မရအောင်လေအဲ့တော့တော်တော်စိတ်ကိုထိမ့်ပြီးရရတဲ့ character ဖြစ်သွားပေါ့အဝါရောင်အရင်ကိုထိမ့်သိမ့်နေပြီးတော့ဟုတ်ကျေးဇူးများရေးတင်ပါတယ်တကယ်ပါဟုတ်ဒီလိုမျိုးဝန်ရံပေးရတကယ်ရှေ့ဆက်ဖို့အားရင်လည်းအများကြီးရပါတယ်တကယ်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါတမောကျေးဇူးပါ